ဒါကတော့ Vietnam ဒါနန်းမျိုးရဲ့မနက်ခင်းလေးပါဟိုဘက်မှာလမ်းမြင်နေရတာကတော့ Michael Beach ပဲဖြစ်ပါတယ်ဒါကတော့ဒါနန်းမျိုးရဲ့ skyline ပါအခုကတော့ပထမဦးဆုံးအနေနဲ့ဘာနာဟေးကိုတော့မှာပဲဖြစ်ပါတယ် Because Bana Hill may be crowded, so if you want when visiting Bana Hill, please take care your belongings. ကဲကျွန်တော်တို့အခုကတော့ဘာနာဟေးတောင်ပေါ်ကိုတက်ဖို့ cable station ကိုရောက်လာပြီပဲဖြစ်ပါတယ် cable စီးဖို့သွားနေပါပြီဒါကတော့ဘာနာဟေးပေါ်ကိုတက်မဲ့လူအုပ်ကြီးပါကျွန်တော်တို့ကတော့ဒီဈေးပိုပေးပြီးတော့ပေါ့နော်တမ်းမစီတော့ဘဲနဲ့ဖြတ်ဝင်လိုက်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကတော့အရင်ဆုံးရောက်သွားပါတယ်ဘာနာဟေးပေါ်ရာသီဥတုကဒီလိုတောင်ပေါ်ရောက်ခါနေမှာချက်ချင်းပြောင်းသွားပါတယ်။ဘာနာဟေးတောင်ပေါ်မှာရာသီဥတုက၄မျိုးလောက်ပြောင်းတယ်လို့ပြောကြတယ်ပေါ့နော်။ခုနကဆိုရင်နေသားရကနေမိုးအုပ်သွားတယ်ပေါ့နော်။ဟိုးရှိမှာလမ်းမြင်နေရတဲ့ဟာက Vietnam ရဲ့နာမည်ကြီး landmark တစ်ခုဖြစ်တဲ့ The Golden Bridge ကြီးပဲဖြစ်ပါတယ်။ကဲကျွန်တော်တို့ဘာနာဟေးတောင်ထိပ်ပေါ်ကိုရောက်ပါပြီ။အမောက်ကိုမြင်ရတာနော်။ Okay, please waiting here. This is your meeting boy. This is your meeting boy, and we have a yeah. အခုကတော့ The Golden Bridge တံတားကြီးပေါ်ကိုမြင်တဲ့အတိုင်းပဲလူတွေကတော့ကြိတ်ကြိတ်တို့ပါဓာတ်ပုံရိုက်ဖို့ကိုအဆင်မပြေပါဘူးပြောတဲ့ဒီကရာကိုလည်းချက်လို့ရဖျားသွားမလေးဖျားဖျားတက်ဖျားသွားဘွေးမောင်ပဲတော့အိုးဘက်မှာမြင်နေရတာကတော့ French Village ပေါ်ကရဲတိုက်တွေပဲဖြစ်ပါတယ်အဲ့ဒါကတော့ခဏလေးဆက်သွားမှာပါ
ကဲအခုကတော့ Lane and ပကိုးရာကိုရောက်ရှိလာပါပြီအခုကတော့ souvenir shop ထဲရောက်နေပါအုတ်ထုတ်လေးရှိတယ်ကဲအခုကတော့ French Village ကိုတွားဖို့အတွက် cable station ကိုပြန်လာနေပါပြီဒါကတော့ခုနကရှောက်ခဲ့တဲ့ Golden Bridge ကြီးပဲဖြစ်ပါတယ်ဟုတ်နဲ့အဲ့တိုင်းလေးပဲနေရာလေးအဝေးမှာအမြန်တော့ပြီးသူရောက်တဲ့နေရာကျတန်းသွားတယ်စင်းလို့တက်တယ်ကဲအခုကတော့ French Village ကို cable စီးပြီးတော့တွားနေပါပြီကဲကျွန်တော်တို့ French Village ကိုရောက်ပါပြီကဲဒါကတော့ပြင်သစ်နိုင်ငံရဲ့ Louvre Museum ပုံစံလေးလောက်ထားတာပေါ့နော်ကဲအခုကတော့ French Village ပေါ်ကဒီဘူဖေးဆိုင်ပေါ့နော်နေ့လည်စာလာစားတာပါဒီမှာကတော့အစားအသောက်တွေတော်တော်လေးစုံပါတယ်ပစုံတွေလည်းရတယ်ကနန်းတွေပင်လယ်စာတွေဝတ်တာကြတာအစုံပဲပေါ့နော်ကျွန်တော်တို့ပြီးခောက်ဆွဲထမင်းကြော်စုံရှိရပေါ့နော်တကယ်ဘူဖေးဆိုင်မှာအကြီးပဲပေါ့နော်လူတွေလည်းအများကြီးပါပဲဒါကတော့ဒီခေါင်းဝန်းအဝါအရှိကြီးနဲ့ပေါ့ဓာတ်မွန်ရိုက်တာပေါ့နော်နောက်မှာလေကားနဲ့တက်ပြီးဒီလိုပြောမှဆိုခေါင်းဝန်းဝတ်ထားသလိုရိုက်တာပေါ့부업장님 안 가시나?ဒါကတော့ဒီ French Village ပေါ်မှာရှိတဲ့ Saint Joseph Church ပါဒီကျွန်တော်တို့အခုကတော့ဒီ French Village ကိုမတက်ခင်အောက်မှာတော့ beer free တောက်တဲ့ကတ်လေးပေးလိုက်တာပေါ့နော်အဲ့ဒါဒီ French Village ပေါ်ရောက်ရင် beer free တောက်လို့ရတယ်ဆိုလို့အဲ့ဒါ beer တောက်နေတာပါလူကြီးတွေကအဲ့ဒါအခု beer station ကိုသွားနေပါ beer station ကတော့ Bana Brew House ဆိုတဲ့အိမ်ထဲမှာရှိတာပေါ့နော်သူကစားတောက်ဆိုင်အကြီးကြီးပဲကျွန်တော်အဲ့ကိုရောက်ရင်သိချပြပါမယ်ကျွန်တော်တို့အရှိမှာဟိုးမှာတွေ့လာအိမ်ကြီးမြင်နေရတော့အဲ့ဒါ Bana Brew House ပေါ့နော်beer station လို့လည်းခေါ်လို့ရတယ်စားတောက်ဆိုင်လို့လည်းပြောလို့ရတယ်ပေါ့ခုကတော့ဆိုင်ထဲကိုရောက်လာပါပြီပေါ့နော်ဒါစားတောက်ဆိုင်ထဲမှာပါကျွန်တော်တို့ beer တိုက်တာကတော့အောက်မှာတိုက်တာပါကဲဒါကတော့ beer free ကိုယူဖို့တန်းစီနေကြတဲ့လူအုပ်ကြီးပါကဲအခုကတော့ Bana Brew House ကနေamusement park ကိုသွားမှာပေါ့နော် roller coaster သွားစီးမှာပါဒီဗီဒီယိုကြည့်နေလို့ကျွန်တော်တခုပြောချင်တာပေါ့နော်အခုမြင်နေရတဲ့ဟာတွေအကုန်လုံးကမြူတွေမဟုတ်ပါဘူးတိမ်တွေပါတောင်ကမြင်လုံးတော့ကျွန်တော်တို့ကတိမ်တွေရဲ့အထက်ကိုရောက်သွားတာပေါ့နော်တိမ်တွေကအောက်ရောက်တော့ကိုရီးယားတိမ်တွေစီးနေလို့ဖြစ်နေတာတိမ်တွေထဲကိုဝင်သွားတော့မြူပုံစံဖြစ်သွားတာတိမ်တွေကဒါတွေကမြူလုံးဝမဟုတ်ပါဘူးတိမ်တွေပါအခုကတော့ roller coaster စစီးဖို့ရောက်လာပါပြီဒါကတော့လက်မှတ်စစ်နေတာပါဟုတ်ပါအောက်လားပေါ်လားအောက်လားဒီမှာ interest အဲ့လောက်မမြန်ပါဘူးဟုတ်ဒီရတယ်မလားဟုတ်ပါဘူးဗီဒီယိုရိုက်လို့
စီးရင်တယောက်လေးစီးလို့လေ ဒီကောင်က roller coaster ကကိုယ်တိုင်မောင်းရတာပေါ့နော်ကိုယ်တိုင်ထိန်းပြီးမောင်းရတာအချိန်အရင်လည်းမြန်လို့မရဘူးအရင်လည်းနေလို့မရဘူးပေါ့နော်ပုံမှန်ပဲသွားတာကျွန်တော်ကတော့ကျွန်တော်တို့ကိုလိုက်ပို့ပေးတဲ့ tour guide အမနဲ့အတူတူစီးမှာပါ kiểm tra kỹ tư trang trước khi rời khỏi trò chơi. Chúc quý khách có một trải nghiệm vui vẻ. Welcome to the Alpine Coaster. For your safety, please 1. Push forward to go. roller coaster ကတော့စထွက်ပါတော့မယ် 2. Do not မောင်းကွာမောင်းမောင်း这怎么搞啊？哎，我往后偏你。哪个人会在人家来呢？好了。哇，这段没进去多，我都多没有。ဒါကတော့ကျွန်တော်တို့ခုနကစီးခဲ့တဲ့ roller coaster လေးပါအခုကျွန်တော်ကတော့ဒီ French Village ပေါ်မှာပဲရှိတယ်ပေါ့မခါဆယ်ပေါ့နော်ဗီယက်နမ်မှာဆိုရင်တော့ပေါ့မဆိုင်ထဲမှာအကြီးဆုံးဆိုင်တစ်ခုဖြစ်တဲ့ဒီပေါ့မခါဆယ်ကိုတွားနေပါတယ်ဒီကတော့ပေါ့မခါဆယ်ကြီးကပြဿနာပါကဲဆိုင်နေတော့ရောက်ပြီဟိုကြည့်ဒီကြည့်အယုတ်တွေကိုရှောက်ကြည့်မယ်ကျွန်တော်အစကဒီကိုကာကိုလာလာပူပူလေးဝယ်ခဲ့မလို့နောက်မှသူ့ဘေးကဒီ one piece ဟာလေးပဲဝယ်ခဲ့ပါတယ်ခုကတော့တောင်အောက်ကိုပြန်ဆင်းဖို့ကျွန်တော်တို့ရဲ့အဖွဲ့သားတွေကိုစောင့်နေတာပါ
ကဲအခုကတော့ cable ပေါ်ရောက်ပါပြီဘာနာဟေးတောင်ပေါ်ကနေတောင်အောက်ကိုပြန်ဆင်းပါပြီပေါ့နော် French Village ကိုနှုတ်ဆက်လိုက်ပါပြီရိုက်တော့လားတာနာတော့ရိုက်နိုင်တော့မောနေမောလိုက်လားဖြစ်လို့နေလို့ဆိုတာအေးတော့ချက်ရမနော်လူတွေအများကြီးအထက်မှာတော့ရချီတော့မကောင်းဘူးတက်တော့ဟိုဘက်တက်လာဟိုကြောက်ဆောင်လေးနဲ့ပါဟိုဘက်လိုင်းဟိုဘက်ဆောင်လိုင်းတက်တော့ကဲကျွန်တော်ရဲ့ဒီဘာနာဟေးဘော်က French Village တို့ Golden Bridge တို့သွားလည်ပြတဲ့ vlog ကတော့ဒီမှာပဲအဆုံးသတ်လိုက်ပါပြီနောက်ထပ် vlog တွေမှာတော့ Hui An ဆိုတဲ့မြို့လေးကိုသွားလည်ပြသွားမှာမို့လို့ဆက်လက်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်လို့ပြောချင်ပါတယ်အားလုံးပဲဘိုင်ဘိုင်ပါ